ကျေးဇူးတော်ရှင်အိတ်ကမဟာပဏိတာမုဂုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြည်ဘောက်တွင်14ရက်2လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောလောင်စာနှင့်မိတွဲနေပုံအလုတ်ပေးတရားတော်ရသော်ဘုရားရှင်တော်မြတ်ကြီးသည်ဘယ်ကနေပြီးကာလဒုက္ခခတဲ့ခြင်းကြီးနဲ့နိဗ္ဗာန်ကြီးကြွားရောက်တော်မူသွားပါလိမ့်မလဲလို့တရားဓမ္မတွေကမေးထုတ်လို့ရှိရင်ဖြင့်လမ်းကောင်းကောင်းရှိတဲ့နေ့ကတတ္တရရှောင်းတဲ့တတ္တရလည်းရှောင်းသွားပါတယ်ဥစ္စေရာဒိဋ္ဌိလမ်းကိုလည်းရှောင်းသွားပါတယ်နောက်ကင်မန်းဆိုတဲ့အလယ်လမ်းကိုလိုက်သွားတော့ကြောင့်ဘုရားဖြစ်သူရောက်ပြီးဒီကရယခုကဒုက္ခခတဲ့ခြင်းကြီးသနာဘူးသက်တည်သိတဲ့နိဗ္ဗာန်ကြီးကိုဖြင့်ရရောက်နေပြီဆိုတာဒကာဒကာတွေသိပြီးသားပါပဲဒေရကြီးဘယ်လမ်းလိုက်သွားတယ်ဆိုတာခင်ဗျားတို့သိကြပါဘူးအလယ်လမ်းလိုက်သွားတယ်လို့မှတ်ကြကြမှာနော်ဘယ်လမ်းလိုက်သွားပါလိမ့်အလယ်လမ်းဆိုရစားသည်ဘဝကိုခင်တွယ်တာကတတ္တလမ်းဘဝကိုအယံကြိုက်ခြင်းတာကဥစ္စေရလမ်းဘဝကိုခင်တွယ်တာကဘဝကိုညာမကောင်းတဲ့အယံပြတ်ချင်တာကအဲ့ဒီနှလုံးကိုရှောင်ပြီးဒီကလာမိမပရိပရာဆိုတဲ့အလယ်လမ်းကနေပြီးမကင်ရှိသားတွေပွားများပြီးဒီကလာဧကရဏယံဘိက္ခုမကောဆိုတဲ့အတိုင်းအလယ်လမ်းတစ်ချောင်းလေးကနေလိုက်သွားတာနဲ့ဒုက္ခကသိန်းအပူသိန်းနဲ့အပူငိမ့်နဲ့နိဗ္ဗာန်ကြီးကိုကိုရမကြီးနဲ့ကဆက်မေးကင်ချင်းနဲ့ကုလ80ကိုကျေတသိန်းနောက်ပါတွေနဲ့ဥက္ကမံတို့လိုက်သွားကြပြီဘယ်လမ်းကများသွားကြပါလိမ့်အလယ်လမ်းကသွားကြတော့ဒေဝနာတွေတွတ်ခင်ဗျားတို့ကကြံနေတာဘယ်နဲ့ကြောင့်တို့ပြန်ရပါလိမ့်မလဲခင်ဗျားဒီကင်းကသဲမှုန်နဲ့မြပွန့်သွားပါရဲ့တန်းနဲ့တို့ပြန်နေတာဘာပါလိမ့်မလဲဆိုတော့တို့လုံးထုတ်တော့မှဘဝခင်တယ်တဲ့သတ္တရလမ်းမှာနေတာတခါတလေကြတော့ဆရာကောင်းသမားကောင်းတို့စိတ်စိတ်နဲ့ကိုဘဝပြောင်းရင်ပြီးရပဲဆိုတော့တရားတော်ကပုစေရာလမ်းကိုလိုက်နေတာနဲ့လည်းကြံရခဲ့ကြနော်။ဒါကြောင့်ဘုရားရှင်ကဘုန်းတို့ရက်ရက်မပါခဲ့တာအမှားဖြင့်အများဖြင့်ပြောရမယ်ဆိုရင်ဖြင့်တရားတစ်တူဘုရားရှင်တို့သတ္တတလမ်းဘဝခင်တော်တယ်လမ်းမှာနေတာများသဘောကျဘယ်လမ်းနေခဲ့တာများဘဝခင်တော်တာသတ္တတလမ်းဘဝခင်တော်တယ်လမ်းအပါလမ်းပါလေကျင်းမီနော်။ဒါပေမဲ့ကျွတ်ကျန်ရခဲ့တာဒီဘုရားခင်ကိုရမကြီးတရားမဟုတ်လို့ကျန်ရတယ်လား။ကျွတ်ကိုယ်တိုင်ကတတ္တရဒိဋ္ဌိရရှိပြီးဒီကလာနေလို့ကျန်ရခဲ့ကြတာလားလို့ဒကာဓမ္မတွေကမေးလို့ရှင်းရှင်းကိုသကုမိကိုမိကိုမြင့်နဲ့ဘုံဘဝတွေစံပြီးဒီကလာဒုက္ခဝေဒနာနှိမ့်ဆက်တာနဲ့ဥက္ကမောင်ကျန်နေရတယ်ဗျာ။ဒုက္ခရောက်နှိမ့်ဆက်လိုက်တာနဲ့ဒကာဓမ္မတွေကျန်နေရတယ်နော်။ဒါပေမဲ့ငါသာဖြင့်ဗုဒ္ဓဘာသာမှန်ကတတ္တရခံပြီးဒီကလာကျန်ရတာများရဲ့နော်ဗုဒ္ဓဘာသာမှန်ကဗေဒိဋ္ဌိများပါလေဩငါဒီဘုရားလောက်ထားတာလေငါပဲရမှာပါပဲဆိုတော့ကမ္မတ္တဉာဏ်ကတတ္တရဒိဋ္ဌိမပြုတ်တော့ကမ္မတ္တဉာဏ်တော့ ਨੇ ဒီဘုရားငါလောက်ထားတာလေဟာငါကြောင့်ဆောင်ငါဘုရားတည်ထားတယ်လေငါပဲသွားပြီးခံစားရမှာပဲဆံစားရမှာပဲဆိုပြီးဒီကလာကမ္မတ္တဉာဏ်ကဒိဋ္ဌိမခွဲခွာနိုင်တော့ဒါတွေကလေတဲ့ဘုံဘွားနှိမ့်တဲ့သဘောလေးကမပါဘူး။ဒါဒိဋ္ဌိလေးပါလေ။သတ္တရဒိဋ္ဌိရဲ့ရှိနေတဲ့တွေတဲ့မခွာနိုင်မခွာရဲ့ဆိုတဲ့ခန္ဓာမခွာနိုင်မခွာရဲ့သာသမီတွေခွာနိုင်မခွာရဲ့ဒါလေးတွေကကိုယ်ဒုက္ခလေးနဲ့ကိုယ်တင်းတိမ်ပြီးဒီကလာနေတဲ့ဥစ္စာဒါလေးခိုင်နေမြဲတယ်မှတ်ပြီးဒီကလာနေတဲ့သတ္တရလန်လိုက်နေတာနဲ့လေဥက္ကမောကြီးကျိုင်းခဲ့ရတယ်နော်။အဲ့တော့ဘုရားရှင်သူတရားဓမ္မတွေစဉ်းစားကြည့်ကင်းမာဘာလူသဲသူမကပွန့်တော်မူကြပါရဲ့သားနဲ့ငါတို့ဘယ်ကြောင့်ထိုးကလူများကြံ့ရပါလိမ့်မလို့မေးတော့ဘယ်ကြောင့်ထိုးနေနေထိုးတာရေးမရှိလာဘူးချက်တောင်းအောင်မပုဂ္ဂိုလ်ခရလိုက်မှာပဲထိုးတော့တတ္တရာကြီးခံနေတဲ့အတွက်မလိုက်နိုင်ပဲဖြစ်နေတယ်လာခံနေကြတတ္တရာခံနေတယ်ဆိုတော့ကျေနပ်ပါအခုပဲတရားဓမ္မတွေကဲနှက်ရှင်ပဲတရားဓမ္မတွေဒီလိုဖြစ်ဖြစ်ရှိဗျာ။နောက်ပြန်ညာငင်းလေးတက်ပြီးကြလာနဲ့။တပတ်ခါဆိုဒုက္ခသစ္စာတိုင်းချပြီးကြလာနိဗ္ဗာန်ညာမှာလည်းဆက်အထုတ်လို့ရှိရင်ချက်ချင်းရမ်းတာဖြစ်ပါလိမ့်မယ်။ဆိုတာကတော့
တရားတော်များတို့မလို့ဖြစ်ကြလေတဲ့ကြိုက်ခတ်ကြည့်လို့ရှိရင်ဘုံဘွားပြောတဲ့တဏှာလေးဟာဥက္ကမောင်ကြံ့နေတယ်မကြံ့ဘူးလားအဲဒီလိုကြံ့နေတာကဒါဒီဘောတဏှာဆိုတာသက္ကရာဒိဋ္ဌိပါပဲဒိဋ္ဌိနဲ့တဏှာတွဲရဖြစ်ပြီးကြလာနေပါတယ်ဒါကြောင့်မိမကဏ္ဍကဝါရီတော်ကဘောတဏှာရှိတဲ့သက္ကရာဒိဋ္ဌိကဘောဆံဖို့တော်ခင်းနဲ့ကြွားတယ်ဘောရဲကပေါ်နေတဲ့အတွက်သူဟာနိဗ္ဗာန်အရောက်နှေးတယ်အပြစ်တော့မကြည့်ဘူးတဲ့ဒကာဓမ္မတော့နိဗ္ဗာန်အရောက်နှေးတယ်သက္ကရာဒိဋ္ဌိကအပြစ်တော့ဘယ်တော့မကြည့်လာဘူးနိဗ္ဗာန်ကြတော့အရောက်နှေးတယ်ဘုရားနဲ့တွေ့ခရီးကြီးတောင်းနဲ့တွေ့တယ်ဘုံဘွားတည်းမှာပဲပုံအောင်ပြီးနေကြတယ်ဘယ်တော့ကြောက်ရှာကောင်းဘုံဘွားဆိုတာဒကာဓမ္မရဲ့ဒီမိသားတိုင်းကဘယ်လိုနည်းအိုမသိရှိတာပဲဆိုတာညင်းလို့လေသေးလားအဲ့ဒီဘုံဘွားတွေကမှာပဲကိုယ်ဘွားလေးနဲ့ကိုအောင်နေရရရဘွားခင်တော်ပြီးအောင်နေတဲ့ဆက်တက္ကရဝါရီရှိတဲ့ပုဂ္ဂိုလ်များဟာဘုရားဘုရားပြည်ကနဲ့တွေ့ညာတော့လေအပြစ်သာသေးတယ်ကျွတ်ခဲတယ်တက္ကရလေးကြီးတဲကျဆရာကောင်းပါအပြစ်တော့ပါလေကျွတ်တော့ပုရှေရလေးကြီးရှိတဲ့ပုဂ္ဂိုလ်ကတော့အပြစ်တော့အတော်ရှိတယ်တရားဓမ္မတော့ဘွားပြတ်ပြေးတာပဲဘာကိစ္စရှိသလိုကုသိုလ်လည်းမပြုဘူးအကုသိုလ်ညှောက်လိုက်တာပဲအဲ့ဒီရာဒီရကုသိုလ်ရံပြုအကုသိုလ်ရလောက်တာကဘုံဘွားကသူမခင်ဘူးမခင်မှန်းတော့သူကဒကာဓမ္မတို့နိဗ္ဗာန်ရှိတယ်လို့အယူယူတဲ့သဘောကမတားတော့သိသွားပြီးတာပဲပြတ်သွားပြီးတာပဲဆိုတော့ဒါကကြည့်နေရှင်တွဲနေတယ်ဆိုတာကဒကာပြစ်တို့သဘောကျတယ်ဆရာပါဘုရားတမရှိသဘောကျနော်ဒါနဲ့ရှင်တွဲနေတယ်ဒီကိစ္စကတော့အမိုးရင်းနေတဲ့ဒီနေ့ပဲဆက်ရှိတယ်နဲ့ဥစ္စရာတိတိအယူကိုယူရပါတယ်တဲ့ဆိုတော့လေယူရပုဂ္ဂိုလ်ကလည်းအပြစ်တော့အင်္ဂဏကြီးတယ်ဥက္ကမောင်ကြီးဆိုတော့ဘုရားဘုရားတိသားရင်းနဲ့တွေ့မယ်ဆိုတော့ချက်ချင်းဘုရားဆုရင်လည်းအရင်မြန်တောင်းပြလိုက်တဏိကာဥပ္ပါဒမီညာနဲ့မြန်မြန်လုပ်ပြီးနိဗ္ဗာန်ယူလိုက်ဥစ္စရာတိတိကအပြစ်ကြီးပြီးကျွတ်လွယ်တဲ့ဒကာဓမ္မကအပြစ်ကြီးပြီးတော့သက္ကရာတိတိကအပြစ်ကြီးပြီးကျွတ်ခဲတယ်ဆိုတော့ကျတော့ဘုရားဘာသာမြန်မာလူမျိုးများမှာကညာသားဖြင့်သက္ကရာဒိဋ္ဌိရှိတယ်အပြစ်တော်မကြည့်ဘူးဒကာဓမ္မတွေကျွတ်ခဲတယ်နော်အဲဒါဒီသက္ကရာဥစ္စေကရှိနေတဲ့ကာလကံနဲ့မညာပုံညာနိဗ္ဗာန်တော့တားရကြီးပဲလို့ဆိုင်ရမယ်ရှင်းမလားသက္ကရာဥစ္စေကရှိနေမညာပုံညာတော့ဖြင့်တားရပဲဘောခင်ကျွေးနေတဲ့သက္ကရာဘုရားကိုရှိတယ်လို့ယူရဟောဘရိပါရှိတယ်ဒီကအရှင်ငါလို့ငါရမှာပဲဆိုတော့သက္ကရာဒိဋ္ဌိဓမ္မလဲဒကာဓမ္မတို့နိဗ္ဗာန်တော့တားတာပဲရှင်းလားဘုရားဒိဋ္ဌိရောဒုက္ခဘယ်လိုလဲကျွတ်လွယ်တော့မေးတော့ဘယ်နဲ့ဖြေကြဥစ္စေကဒိဋ္ဌိကအပြစ်တော့ကြီးတယ်ဒကာဓမ္မတို့ကျွတ်လွယ်တယ်လို့မှတ်ထားကြမှာသက္ကရာဒိဋ္ဌိကဒကာဓမ္မတို့အပြစ်တော့တလမကြီးနိုင်ဘူးလေနော်ဘုရားဘုရားရှိခိုးနဲ့တွေ့တဲ့အခါဘုံဘွားတော့ပေါင်းအောင်ပြီးနေရှင်တဲ့ရှိကမြားလန်းလို့ဥက္ကမောင်ကျဲကျွတ်ခဲဆိုတာ။အရှင်ဘုရားဓမ္မတို့ဒီဒိဋ္ဌိကိုရှင်းမလား။ဘုရားခင်တွယ်တာကဗာဒိဋ္ဌိ။ဘုရားမခင်တွယ်တာကဘုရားကြည့်ကြည့်တော့ကျွတ်လွယ်တော့ဘုရားကျွတ်လွယ်။အုတ်ဆွေတာကကျွတ်လွယ်တယ်။သက္ကရာကကျွတ်ခဲတယ်လို့ဒကာဓမ္မတွေမှတ်ရှင်းမှာ။သက္ကရာကဘုံဘွားခင်တွဲတဲ့တဏှာလေးရဲ့ရှိပြီးဒီကာလနေတော့ကျွတ်ခဲပါတယ်လို့မိမဘန္နကပါဠိတော်ဒီကိစ္စကြောင့်ဖွင့်ထားတော့ဒကာဓမ္မတွေတရားရင်းပြီးတော့အော်လို့နှစ်ခုစလုံးရှောင်အောင်မှာပါလားတပတ်ကြရတယ်နှစ်ခုကောင်းရှောင်ရင်တော့ဥက္ကမောင်ရေခန္ဓာပရိစ္ဆေလို့ကနားလည်မှာနှစ်ခုကောင်းရှောင်လို့ရတယ်ဒကာဓမ္မတို့ဘာနားလည်မှာခန္ဓာပရိစ္ဆေသမုပ္ပါနားလည်မှာနှစ်ခုကလေးရှောင်လို့ရပါတယ်။ယခုခန္ဓာဖြစ်နေတဲ့ဖြစ်စဉ်ကြီးနားလည်မှာပါပါလိမ့်။နှစ်ခုကလေးလက်မှာ။ဒီအနာမလည်းပဲနဲ့မနေ့ကလည်းပြောဓမ္မနေ့ကလည်းပြောဝိပဿနာရှုနေလို့ရှိရင်ဒီဒိဋ္ဌိနှစ်ခုကအမြဲတမ်းကန့်ကွက်နေတာပဲ။ဒါကြောင့်ဒီဥစ္စာဆရာဘုန်းကြီးဝိသုကြီးပြောနေတယ်ဆိုတာဒကာဓမ္မတွေပေါ်စေနာမေတ္တာပို့တာလည်းသိပြီမို့လား။ဒီကရရှိနေလို့မဖြစ်သေးဘူးဆိုတာကိုပေါ်လာကြ။ရှေးကရှင်းပြ၊နင်းပြဖြစ်တဲ့သက္ကရာဥစ္စေရတွေကိုဥက္ကမောင်မခွာဘောနဲ့ရှုနေရင်ဒုက္ခလအားနေတဲ့ဥပါဒနာဖြစ်လို့မညာမရပါဘူး။ခွာပြီးမှရှုလို့ရှိရင်အားကြီးတဲ့ဥပါဒနာဖြစ်လို့မညာပုံညာရနိုင်ပါတယ်ဆိုတာသိချာချာမှတ်ကြပါ။ဒါကဘုန်းကြီးများကအခုထိုးထိုးချင်းချင်း
ပြောရခြင်းကြောင့်ဒဂရမတွေကထပ်ပြန်တယ်လေလေဘုန်းကြီးများကပြောတော့ဒဂရမတွေကဒီလိုပဲကိုထပ်သေးသေးတိမ်တိမ်မှတ်ပြီးဒီကလာဦးကုသိုလ်ဖြစ်ရနာမယ်ဆိုတဲ့စိတ်နဲ့မနေကြနဲ့နော်ကုသိုလ်ဖြစ်ကြတာရိုးစဉ်တည်တဲ့ကုသိုလ်ဖြစ်တာပဲဥက္ကမောင်ရတကယ်ရှိချောက်လန်းနေတယ်ကုသိုလ်ကဖြစ်ပါတယ်ဒိဋ္ဌိကမကွာလို့ရှိရင်ဖြင်းတဲ့မညံဖွညာတွေကိုကုသိုလ်ကသူတည်ကျိုးပေးပြီးမညံဖွညာကောင်းရတဲ့ဒိဋ္ဌိကပန်းနေပြန်လို့ရှိရင်လည်းလေကမဲ့ဆိုကြတော့မတားပဲဘူးလားအဲ့ဒါကြောင့်ဓမ္မတွေခန္ဓာပရိစ္ဆေသဘောပတ်ဆိုတာကိုယ်တိုင်သိအပ်တဲ့ဒိဋ္ဌိခါတဲ့အလုပ်လို့ပတ်ပါခန္ဓာပရိစ္ဆေသဘောပတ်ဆိုတာဘာလဲကိုယ်တိုင်သိအပ်တဲ့ကိစ္စဒါဒိဋ္ဌိမခွာခံနဲ့ရဖို့မရတဲ့ကိစ္စဆိုတာသေသေးချာချာပတ်ပါရှင်ဆန္ဒမရတာသေးကြဗလားကဲဒါကြရင်ခန္ဓာပရိစ္ဆေသဘောကလေးတော့ဖြင့်ဓမ္မတွေအများအားဖြင့်မှတ်ရလိမ့်မယ်ငင်းတယ်ငင်းကလေးပေါ်လာတယ်နော်စက္ကုစပရိစ္ဆေဥပ္ပစ္ဆာဝိရိယစက္ကုဝိညာဏဆိုတော့ငင်းကလေးမပေါ်ဘူးလားငင်းတယ်ဆိုတော့ဒိဋ္ဌိနဲ့ဖြာတာဆိုတော့ရှင်မြင်လာရင်းနဲ့တွေ့ကျင်တာကမလာပဲဘူးလားတွေ့ပြီးတခါလာသူနဲ့ကျေပေါ်သားသားတွေ့ကျင်တဲ့ဝေဒနာတွေရောဒါကများတော့ကစာဝေပြောနေကများတော့နားတယ်ခင်ဗျားတို့စိတ်ကြဖြစ်စဉ်တွေပေါ်လာပြောမှနားလည်တယ်ဆိုတော့ကြခင်ဗျားတို့စိတ်ကခင်ဗျားတို့ဉာဏ်ထမ်းနိုင်မှသာလျှင်လျော်ကြမှာဖြစ်သောကြောင့်သာဟုချိတ်ထားပြီးကလာခင်ဗျားတို့ဖြစ်ခြင်းကိုကြောပင့်နေတယ်လို့မှတ်ရတယ်မနော်ဉာဏ်သာကမြင်သိကြဉာဏ်ဖြင့်ဉာဏ်ကခင်ဗျားတို့ကမကျင်းနိုင်သေးဘူးတွေ့ခြင်းသေးတယ်ဆိုတာလာတာမလာဘူးလားဉာဏ်ကြီးကလည်းခင်ဗျာတွေ့ခြင်းသေးတဲ့ကလာခင်ဗျားတို့ကကြောပင့်သွားပြင်းပြင်းရှင်ရှင်နေနေသေးတယ်ဆိုတာတော့ဒါဖြင့်ဒီကရမလို့မြင်တာကဝိညာဉ်တွေ့ကြတာကခန္ဓာပြောရသောနေကြတာကဝေဒနာဒါပါကြပြောရသောနေကြတာကဝေဒနာကြားရမလားလို့ပြောတော့မကားရမရဘူးခြံရရှိသေးတယ်ဆိုတော့တဏှာကလာတာဒါပါကြကားရမယ်ဆိုတော့ဒါကခင်ဗျားတို့ကလည်းပြောကြခြံအောင်ကရလေးရှိသေးတယ်တွေ့ရမတွေ့ရလည်းကြာရပြီဥစ္စာပဲဆိုပြီးဒီကရတဏှာကဝင်ကားလိုက်ဟုတ်လားဘုရားတကယ်ထားရမှာဆိုတော့လက်ကလေးကလေးဆိုတာကဥပါဒံဖြစ်တယ်။တခါကြခန္ဓာကိုယ်ဆိုဥပါဒံမနေဘူးလား။ကာယကံဝိရိကံကိုယ်မုံသွားပါအောင်လို့ဆိုပြီးစံဆန်းလောက်ထားတာပဲမရှိဘူးလား။ဒါကကာမဘုရားလားဖြစ်။မဖြစ်ဘူးလား။အဲ့ဒါကိုကိုယ်ရင်းကပေါ်တာကိုကိုယ်သိနေမှာ။ဟောတဲ့ကိုယ်ပရိစ္ဆေမျိုးပါကကိုယ်ဆိုရင်တိုင်းတော့ဒီတိုင်းဖြစ်နေတာပါလားဆိုတော့ပြောကြ။ဒါလူကြီးကမြင်နေဆိုတော့မြင်ကြမပေါ်ဘူးလား။မြင်နဲ့ကျင်းနဲ့ကလား။ဘာလို့ရှင်ရတယ်တွေ့ကျင်ဟုတ်လားဒီစိတ်ဆိုင်တွေ့ကျင်တယ်ဆိုတဲ့သဘောလေးမလားဘူးလားတွေ့ပြီစကားလုံးမျိုးရောစကားလုံးပြောရင်လည်းဆိုတော့ပြင်းပြမာလားမဲ့ပြောမှာလားပြင်းပြလည်းဒုက္ခဝေနာမဲ့ပြောလည်းဒုက္ခဝေနာပဲပြောကျင်တာနဲ့ပြောပြင်းပြကပြင်းပြရတဲ့ဝေနာပဲမဲ့ဒီကလည်းစိတ်တော်ကလေးကဘာဖြစ်ကြတာများမကြားလို့ဘူးလားလို့လက်ကံဆိုတာလည်းဒေါမကဝေနာနဲ့ပြောတာပဲပြင်းပြကအဲ့တော့ခါးစားပြီခရဝေနာဝိဇ္ဇာတဏှာဆိုတာကဒဂရမတွေဒီလိုကရှင်းလက်ကိစ္စရှိသေးတယ်ဗျာ။ဦးမကွာရဘူး။ဆိုတော့ဒါဖြစ်သွားတယ်။တဏှာဖြစ်သွားတယ်လေ။တဏှာဖြစ်ပြောင်းသွားတကယ်ထားရမယ်ဆိုတော့လက်ကလေးကလေးဆိုပြီးဓာူးကြပြီ။အဲ့ဒါဆိုးပြီလို့ဓာတဲ့ကျဥပါဒဏ်ကောင်းဖြစ်ပြီလား။ဟုတ်တော့ဆောရကောက်စားလို့ပဲယုံတစ်ခါကြည့်ရတဲ့ဥစ္စာပဲဆိုပြီးကာယကံမရှိကံနဲ့ကံပြောလိုက်ဆိုတာ။အဲ့ဒါကာမဘုရားလားဖြစ်တယ်။မဖြစ်ဘူးလား။ဒါကများတော့ဇန္နာမှာခင်ဗျားတို့ခန္ဓာပရိစ္ဆေသမုပ္ပါဒ။ဟုတ်ကြလား။ဘာပရိစ္ဆေသမုပ္ပါ။ဆုံးမဟုတ်ကြလား။ဘုရားကျောင်းကနေရံပြောင်းနေတယ်လို့ခင်ဗျားတို့ချင်းနေလို့မယ်။ဟုတ်လား။ကျောင်းကနေရံပြောင်းတာလားဖြည့်စင်ခင်ဗျားတို့ကကြိုက်ကြလား။ဖြည့်စင်ကြိုက်ပါရဲ့ခမောင်ရ။တခါကြလား။အဲ့တော့ဒကာရမတွေဓာတုကျမ်းကြီးတင့်နှစ်356ကျမ်းကြီးတကလားပြလိုက်တော့ဒါကြုတ်ပြီးမှဒါဖြစ်မှာပဲအခုလည်းမြင်ရင်းကမြင်နေစိတ်ထုတ်သွားပြီးမှတွေ့ကျင်တဲ့ဖတ်တာလေးကမပေါ်လာဘူးလားအဲ့တော့ဒါတော့ဘာသာတရားရှင်ဟုတ်တာပါပဲတော်တော်ခရီးဟောထားတယ်ဆိုမြင်ပြီးတွေ့ကျင်တဲ့ဖတ်တာလေးကလည်းဖတ်တာထုတ်သွားတော့ဘယ်လိုလာပြန်လဲဒါကဘယ်မှာထုတ်သွားပြန်လဲခဏစကားကလေးပြောရင်လည်းခင်းလာတာကနောက်စိတ်ကကြားထုတ်လာဒါကဘယ်လိုလဲဝန်တာကဝေနာဘူးဗျာဘုရားခင်ယုံဆိုရင်လည်းသူ့ဘာမှာမိတ္တဆွေထားလာတယ်ဆိုတာကတဏှာဆွေထားလာတာပြောတာပါ။တခါကြတဏှာမလာဘူးလား။
ဟောတော်ရမယ်ဆိုတော့ဆောပြီးပြီကလာတာလို့ပြုနေနေပါဦးမယ်ဘယ်လိုလဲစကားမှအကုန်မပြောရသေးဘူးဆိုပြီးဆွဲလုံးဒီလုံးနေနဲ့ပြောလိုက်တာကဒါဆိုကြပါဘူး။ဒါပြင်မပြောင်းမှမဆိုင်ပြန်ကုန်ပြန်ရဘူး။ခင်ဗျားတို့လောကကလည်းပတ်လိုက်တဲ့ဖြစ်ချင်းဒီဒီကလာဘောရတာဘာသာလဲမြန်မာဓမ္မတို့ကာယကံဝိကံဟုတ်လားကာယကံလည်းလက်ဆွဲခြင်းဆွဲတာဝိကံလည်းမဆိုင်ခြင်းတော့ကျုပ်တော့မကျင်တော့တာမှန်ပဲဆိုတဲ့ဝိဇိကံကမလာဘူးလားအဲ့တော့ငြားရဲ့ဘာနာမှာဒါတစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်သိပြီလားသိပါဘူးရှင်းနေလားတစ်ခုပြီးမှတစ်ခုဖြစ်တဲ့ဖြစ်စဉ်ဥက္ကမောင်းသိကြရရပါလားသိပါဘူးဒါပရိပ္ပိဋ္ဌသမုပ္ပါဒ်တုံးတရားမှန်နေတဲ့ဃာရဏတွေခန္ဓာပရိစ္ဆသမုပ္ပါဒ်ရှင်းရကြလားဘယ်အချိန်ဖြစ်ကုန်အိုးဒိဋ္ဌာကမြစ္ဆေသမိုက်ကတော့ကြာနှခါ၃ခါ၄ခါ၅ခါဖြစ်ပြတ်ကြရလား။ဘာလို့မပြတ်တတ်ဘူးဆိုတော့ပြောရင်ခင်ဗျားတို့ဘိုင်းနေလဲသိ။ဘိုင်းဘိုင်းနေလဲသိတယ်ဆိုတော့ဒီစိတ်ကမှမရှိဘူး။စိတ်မရှိရုပ်ကြည့်ချင်ရင်သိမှာပေါ့။မသိဘူးလား။အဲ့တော့ဒကာရမတို့ဒါတွေကခင်ဗျားတို့ဘာနာမှာဖြစ်တဲ့ဖြစ်စဉ်ဆိုတာကရင်းမိဗလား။ဒါဖြင့်ဒကာရမတို့ဝိညာဉ်ဖြစ်လို့ဖြစ်ပြီးချုပ်သွားတဲ့အခါဘုရုပေါ်စေတယ်လို့ပြောလို့ရှိရင်ဖတ်တာပေါ်စေ။နော်။ဘုရုပေါ်စေတယ်။ကျန်တော့ပါလေကာမတို့ဒီဖြစ်လေချင်းသူကပေါ်ကြလို့ဝိညာဉ်ကပေါ်ကြလို့ခန္ဓာကပေါ်ပြီခန္ဓာပေါ်ပြီခန္ဓာကလည်းအနိစ္စတရားကိုချုပ်ပြောင်းအောင်မယ်ချုပ်ပြောင်းရင်ချုပ်ပြောင်းငါကလည်းဝေဒနာကိုသူခြေစုပ်ပြုတ်ဝေဒနာပေါ်ခွင့်ကိုခြေစုပ်ပြုတ်ခဲ့ရရူရပါဘူးလားဒါကြောင့်ခန္ဓာဖြစ်เสียအဲဒါကြောင့်ကာမတို့ခန္ဓာဖြစ်လို့ဖြစ်တယ်ချုပ်လဲချုပ်တော်ကြရဲ့ဖြစ်ကောချုပ်ကောကျော်လေးတဲ့ချုပ်လေးချုပ်တဲ့နောက်စိတ်ပေါ်တော့ကျေးဇူးပြုခဲ့မပြုခဲ့ပြုခဲ့တယ်ဆိုတော့သင်္ကန်းမိလားဒါပြန်နောက်စိတ်ပေါ်ကျေးဇူးပြုပြန်တော့ဘုရားဓမ္မတို့ဥစေရဖြစ်သေးရလားမဖြစ်တော့ဘူးလေသူကြောင့်သူကျိုးဖြစ်ဥစေရဖြစ်သေးရလားဒါမှလည်းပြက်သွားတော့ပြက်သွားတဲ့သဘောလေးမြင်လိုက်တော့ခိုင်ငြင်းရဲ့လို့ဆိုတဲ့သတ္တရာပဲရှိသေးရဲ့ကျေးဇူးပြုတာမြင်လိုက်တော့ဥစေရဖြစ်သေးရဲ့ဒီလိုပြောတဲ့သတ္တရာဥစေရကသေသေးချာချာဆွေးရှင်ကံပြောနေတော့ကြဒကာရမတွေကမနစ်ရတဲ့လေးလေးချာချာဖတ်ရမယ်ဆွေးရှင်ကံပြောတာဘုရားကပြန်ပြောပါမယ်ဒကာရမတို့ဒါခဏလေးဖြစ်စင်နော်သတ္တရာဥစေရအကြီးကျယ်ခွာနေတယ်လို့အောက်နေကြမှာဒါလည်းနေတာပါလေခင်ဗျားတို့ဒါပြီးမဟုတ်ရခြင်းလို့မဟုတ်ရခြင်းအကြောင်းကိုခင်ဗျားတို့ဖြံဉဏ်လို့ရင်အနည်းဆုံးနဲ့ရပါသေးတယ်လို့ဒါရှိဥစ္စာလုပ်ပေးနေတာရှင်းရလားအေးဘာကြီးသဘောကျရဲ့လားဟုတ်ဒီနေ့ပြောတဲ့စကားနှခွန်းကိုကြည့်ပါတော့တခုပြောရင်ကုန်ပြောတာပဲဟုတ်ပါသေးဒကာရမတို့ဖြစ်လို့ဖြစ်တယ်ဆိုတော့မြင်တော့တွေ့ကျင်တယ်ဆိုလို့ဆက်လဲအမှန်မှန်ဟုတ်တွေ့ကျင်တာကဟုတ်ကြအဲဟုတ်ပါတော့တွေ့ကျင်ဒီကရာသူကလည်းတာရှည်တွေ့နိုင်တဲ့တရားလားအိဋ္ဌတရားလားအိဋ္ဌတရားကိုဒကာရမတို့သူပြတ်သွားလိမ့်မယ်ပြတ်တယ်ပြေလာသွားမယ်ဝေဒနာပေါ်ခွင့်နဲ့ပေးခဲ့မလို့လေဟောတပ်ပြေစီရဟောဝေဒနာပေါ်ခွင့်နဲ့ပေးတယ်ပြေလို့ပြေတယ်ပြေတော့နောက်ဝေဒနာပေါ်ခွင့်ရောပြေတော့တိတ္တာကိုမြင်တဲ့ဖြင့်ခင်ဗျားတို့တတ္တရာရှင်မိတေချာမှတ်ပါပြေတာမြင်တဲ့ဖြင့်ဉာဏ်ပေါ်တော့တာမြင်တဲ့ဖြင့်ဥစ္စာဆိုရင်ဘယ်မှမပြတ်တော့ပဲပြေလို့ပြေတယ်အကြောင်းကျိုးကိုပြတ်ကြလားနောက်နဲ့ဒါကြီးဆိုင်ကအာရုံတစ်ပါးလုံးတရားရမတို့ဒီလိုမသေးဘူးအမှန်ကြီးရှိပါတယ်ဒါတည်းဆိုဥဆောင်ရင်ဒီလိုမသေးဘူးဆိုတာသေချာမှတ်ပါနော်ပြန်ပြောပါလေဟတ္တရိယဝိညာဉ်ကဖတ္တရိယမဖြစ်ဘူးလေဖြစ်ပြီကလာတူတာဖြစ်ပြီတရားမှတရားဖြစ်သွားကြောင်ပြန်ပါလေပြတ်တယ်ပြန်ညာတော့လေဝိညာဉ်ကိုပေါ်ခွင့်ပေးမသိဘူးဘုရားဝိညာဉ်ရှင်းနေမှာမဟုတ်ဘူးနော်သူရှင်းတာတရားမှာသဘောကျတယ်အဲ့ဒါကဘုရားလေးပြတ်တာမြင်တဲ့ဖြင့်ဗေဒိတိရှင်တို့သက္ကရာဒိတိရှင်ကဒီခန္ဓာမြဲတာဥက္ကဏမြင်သေးရဲ့နောက်ဝေဒနာလေးပေါ်လာတာမြင်တဲ့ဖြင့်လေအကြောင်းကျိုးဆက်ကြလားပြတ်နေကြလားဆက်တာမြင်တဲ့ဖြင့်လေဥစ္စေဒိတိရှင်သွားဘုရားလေးပေါ်လာဥစ္စေဒိတိကရှိသေးရဲ့သူကပြတ်လာတာမြင်ဖြင့်လေသက္ကရာရှင်လေသူကကျေးဇူးပြုခဲ့တာမြင်တဲ့ဖြင့်လေဥက္ကဏရေးဥစ္စေဒမရှင်ဘူးလားဒါဖြင့်ဒီတရားလေးတစ်ခုတည်းမှာသက္ကရာတို့ပြက်သွားတော့မြင်နိုင်ရင်သူချုပ်သွားပြီဆိုတော့သူ့ဉာဏ်နဲ့ဝေငါပေါ်ခွင့်ကိုမသေးခဲ့ဘူးသေးရတာမြင်ခြင်းအဲပြက်လည်းမသွားတော့သေးကြတယ်ပြက်သွားတယ်လည်းသေးကြတယ်ပြက်လည်းမသွားတာ
现在留下来他们在那几几年他们为什么为新房楼两个人在这玩的他们呢那是为什么呢他们要呢说的是我来这里不要变的他为了来说的是呢国防那个人在这么办的这里要的是什么别讲明天在这里生的不过经济局的明天呢他们要别抓这个游戏一个人嘛在这里欧洲的生啊嘛欧巴欧呀这个人嘛是一个人的乱乱的像有没有东西像这个人嘛是像有没有要接着这个人你没有这个人嘛你没有这个人就抓不赢什么都把这个过了最近的你没睡呢爸爸最近的爸爸这个他在这里他在这个人他在这里要帮了那什么都你要说了后退进来了能不能不过最近的爸爸这个我那不过这个明星跟别的情侣的时候拉着了呗你拉着了我那不过了在哪种对的那边说了我那不过那么多情侣的时候我不会这个我那就这样的就那边说了拉着了我那不过了什么叫对的那位我对的你了刚才我不过了我对的你了什么叫通常呢对的对的对的他咋的呀他咋的他咋的呀对呀对对对将来他咋的呀对那次了没出轨这个当然要记得当然不出国出国没有呢出国要让你来做这个人骂的也不能出门这个人就想过来我们中国人最先骂什么呢这个人想过来的就那个出国要让你到底出国出国要让你我们要多问我为什么要多问我别人的背景对了的是要出国过来就将到底够你了那不如你我说杨大军那都拿出来着他的意思是吧他说你这龙年嘛他说你这龙年嘛这样的嘛别人的钱他是来生的如果就比接触就给他比接触就给他他的意思是面向的发现过来他说这龙这龙年嘛他是来生的生生的呀他生的家的他是你接触就给他你哦他说哦他说他说现在就得这个人了没得去了别说哎现在会长慢慢的别呢别不经济会来了啊慢慢的说谁家的慢别家的别不经济来了别慢工作不没乐趣呢别慢工作这个人了没乐趣干嘛呢我把他修了没事你这龙年嘛我龙不修了没要了我不怎么样这个人嘛是谁先得龙啊不嘛不我龙哥的成长期没事的不不管不用哪里的小时候他在那修着了我哪里也不到底就搞了那点修了那点修了我的明天的这个人嘛是屁股就没面目了你没了那别抓这个人嘛是别抓了面到回来就行我看见这里的周宇他的罗总没修了这就是这样对如果他对他对出来的人对比对他对谁的就是就对他们屁股了哦在哪里那才包了你包不了他包了在哪包了他才会在开车的就过了在哪里他比别说了那对不了这个欧洲的人来的他们弟弟阿里啊啊偏见的偏欧洲的偏的第二天的偏他对他偏的是他最小心那边没见他对不了他们弟弟阿里的会不会嘛这个人的七点七点怎么讲你要是看到了不然这样的苦苦吗哎呀骗你安大仙都骗你骗你给多吧家骗你欧洲的现在说的我的你那个江西边的怎么皮肤说的欧洲的真高的那个江西边的不得哪里啊没皮肤说的这家的大家骗你骗你骗你给他骗你这样的嘛吃点的空虚不了去给他都受到了等他练包了骗你这个都骗你骗你给他下下骗你我们学的一张人都这个苦逼了这样哦大练骗了骗着骗了骗着呢骗了骗着骗了骗着什么样的娘娘来修了一天修了一天啊骗了骗不嘛呗就是说啊将没跟着骗嘛呗说的欧洲的现在了啊将把这个东西了别对嘛呗说的大不了
အကျမ်းသာပြီမကုန်သေးတော့ရှင်းမှာပဲဆိုတော့ဗေဒိကရှင်းသွားတယ်ဥစ္စရာတွေရှင်းသွားတယ်အကျမ်းသာပြီပုံရတယ်ဒီလိုဆိုတော့ဒီလိုသိသိသွားမယ်တဲ့ကျွန်လုံးအဲ့မကန်ရေးကြည့်တော့ဒကာဓမ္မတွေကသံဃာရေးလားအငံကြီးတွေရေးလားအဲ့ဒါခင်ဗျားတို့ကတို့တော့ဘုန်းကြီးရတော့အရင်ရှိတယ်တို့ကတော့ဖြတ်ကြအောင်လုပ်နေနဲ့ရင်းနေကလားနားမလဲလင်းအောင်ကိုနားထောင်ရမယ်ဒါလေးမှခုနားမလဲတော့ဘူးဆိုခင်ဗျားတို့အာပောင်းအောင်အိစ္ဆာဒုက္ခနတ္တအာထုမဉ္ဇဏ်ပုံညာမရဘူးသဘောကျလားအိစ္ဆာဒုက္ခနတ္တတခါတော့ပရိသေကုန်ပြီတခုတရားချက်လုံးစိတ်ချပရိသေသာပြမရရင်းနေကလားဒါဆိုတော့မရတာတော့ဆိုတော့ရင်းနေကလားဒါမစင်လို့ပါလောက်တာလောက်နေတာကိုသတ္တရာဥစ္စေတာကကြိုက်ရခဲတဲ့သက္ကရာဥစ္စာကဲ့ရဲ့ရှိပြီးဒီကလာနေတော့ဥက္ကံရရနိုင်ပါ့မလားပေါ်ရဒါဖြင့်တလုံးတလုံးကဖြစ်တည်ရှိတာကိုကျင်းတတ်လားအဖြစ်ကောင်းအောင်မြင်အပြည့်ကောင်းအောင်မြင်သက္ကရာရှင်ရဲ့ဆရာသိကြကလားဒါဖြင့်ဖြစ်တည်ဟာခမားတို့အခုလိုသိပြီးမှရှိလို့ရှင်ဗျာအာကြီးတဲ့ဥပဒနာဖြစ်သွားကြဥပဒနာညာကအနန္တရတ္တိရှိနိုင်ညာကအနန္တရတ္တိပြစ်စုပံဖြစ်ရမယ်သေချာမှတ်တော့အနန္တရပြေရှားအချားမရှိမှု၍ခြေစည်းပြုတာတော့တရားလေးကောင်းသဘောကျလားအနန္တရပြေရှားအချားမရှိမှု၍ခြေစည်းပြုတာတော့တရားလေးကောင်းဆိုတော့ဒါဒီဖြစ်ပြဖြစ်ပြဖြစ်ပြလို့ရှိလိုက်တော့ဖြစ်ပြရှိတဲ့ညာရဲ့ဒီမှာမလာဘူးလားဖြစ်ပြရှိတဲ့ညာဆုံးမှာတရားဓမ္မတွေဒီဘက်ကဒါကဖြစ်ပြရှိတဲ့မိကံလားဒီကလားဒီဘက်ကဖြစ်ပြမမြင်တဲ့မိကံရှိပါလားရမယ်ကဲဘယ်လိုညာနှုံးညာဒါကကလာဥစ္စေတာခါရီးကပုဂ္ဂိုလ်များဝိပဿနာဉာဏ်ပြီးမဉဏ်လာရမယ်တဲ့ရှင်းမလားဒါကလာဥစ္စေတာရှင်းပြီးကပုဂ္ဂိုလ်များရှုလိုက်လို့ရှိရင်ဒီဘက်ကဖြစ်ဖြစ်ရှုလိုက်လို့ရှိရင်ဘယ်နဲ့ဆိုကြမလဲဝိပဿနာဉာဏ်ငါးခုလာပြီးမဉဏ်ဖြစ်ပါရင်ကမဉဏ်ဟာအဝေးကလာတယ်ဒါကြောင့်သူကအနန္တရာဖြစ်ရှိသူကအနန္တရာဖြစ်ရှိဖြစ်စပါသူကြောင့်လို့ရှိသူကြောင့်လို့ကြိုးစားရင်ဒီကျိုးပေါ်မယ်တဲ့ခင်ဗျားတို့မကြတော့ဘူးရင်းနေပါလားအဲ့တော့အားငယ်ကြများများရှိပါရဲ့လားဒါကြေရာမရူဒီကြလုံးကြီးမှာတတ္တရာဥစ္စေကခွာပြီးကြလားဩဖြစ်တယ်လို့ဖြစ်တယ်သူအကြောင်းဖြစ်လို့သူဖြစ်တယ်သူအကြောင်းချုပ်လို့သူချုပ်ရရှားတာပဲလို့ပြီးလိုက်တော့ဩဖြစ်တယ်လို့ဖြစ်ပြတ်တယ်လို့ပြတ်သွားတာပဲလို့မြင်လိုက်တော့ဒါဘာညာဖြစ်သွားလူပဒနာညာဒိဋ္ဌိကဘိကမြင်နေညာဒီရင်ဒိဋ္ဌိရောနေသေးလားအဲ့ဒါဒိဋ္ဌိကွာပြီးတော့မြင်တဲ့ဝိပဒနာညာကသမားရည်ဒီမှာသင်္ခါရသမာဓိမသမာဓိဆိုရဲမဲ့ရင်ငါကရှုတာမဲ့ရင်ငါကမှတ်ကြပါဒကာဓမ္မတွေနော်ရှုရင်မဲ့ရင်မသားရဖြစ်ပြမြင်ဖြစ်ပြမြင်အဲ့ဒါဖြစ်ပြမြင်မဲ့ရင်ငါကရတယ်လို့ဆိုတာကဒကာဓမ္မတွေသတ္တရာဥစ္စေတာရှင်းပြီးသားပုဂ္ဂိုလ်မှာဒီဥစ္စာအာနိရောဝိပဿနာလို့မဆိုနဲ့နော်ဘာလို့ဆိုကြလဲအာသီရောဝိပဿနာလို့ဆုံးရကိုချရဆုံးကဘယ်လိုဆုံးလို့ရချမလဲ။အာဇီရဲ့ဝိပဿနာလို့ဆုံးလို့ရချတာဘုန်းကြီးကအာဇီကအိုးဒိဋ္ဌိကွာပြီးတော့ကိုမြင်နေတယ်။ရှင်ကဖြစ်တဲ့ကလေးကိုဘာသာမင်းမြင်လာလဲ။ဒိဋ္ဌိရောနေသေးလား။ဘုဒ္ဓဘုရားမဟုတ်တာမျိုးဟုတ်သေးရဲ့လား။မဟုတ်ဘူးလေဖြစ်ကံကိုဖြစ်တယ်၊တွဲကံကိုတွဲတယ်ဆိုတော့ကြတော့တခါမှမမှန်ပါဘူးလား။မြင်လာတဲ့အခါကျတော့ဖြစ်ပြဲမဲ့။တခါကျနောက်ကျတော့ဝိပဿနာမဲ့လောကီယာမဲ့ကံဝင်လာတယ်။ပရမရကျေးဇာတော်ဒိဋ္ဌိသီကပုဂ္ဂိုလ်ကသူကပါလဲဖြစ်ပြဲသူကပါလဲသူကကံမဲ့ဆွလိုက်ချမ်းသူကပါလဲသူကဒီဥပဒနာမဲ့ရင်လဲရင်ပါတကားတော့ဥပဒနာမဲ့ပြီးတော့ပါလားမဝေးကြလားဗျအဲ့တော့မဝေးတာကလေဒီကောင်တရားဆရာကလားဥပဒနာဟာပါတဲ့အနန္တရာဒီရှိပါတဲ့မဂ္ဂင်ဖြစ်ကားကအနန္တလောကုတ္တရာမကအနန္တရာဒီရှိပြစ်ချုပ်ပံလို့ဥက္ကံကကျင့်ရကြလားအချားရှိသေးလားဒါဖြင့်ဒုတိယခွာပြီးနောက်ရှိတဲ့ဝိပဿနာဉာဏ်ဒီအချားမရှိမှုရဲ့ကျေစုပြုတယ်ဆိုတာပေါ်လာကြဒါဖြင့်ဒီနေ့ဒီအရဟံတွေကိုတော့ခက်ခက်ခဲခဲလေးတွေကိုတော့ဉာဏ်နဲ့မှသင်ရှားရပြောရတဲ့အတွက်ဘုန်းကြီးတို့ကမှဝန်တာလည်းမဆုံးပါဘူးခင်ဗျားတို့ကမှလည်းမဉဏ်ပုံဉာဏ်ကတ်ပါလိမ့်မကတ်သေးဘူးလားတော်တော်ခင်ဗျားတို့ကနာပြောတဲ့ကနာလို့ဆိုလိုက်ပါလားဒါလေးကဖြစ်ပြီးတော့ဖြစ်မယ်ပြတ်သွားတော့ဖြစ်တယ်မဖြစ်တာမဟုတ်လားဗျာဝေဒနာဖြစ်ခင်းလို့ဖြစ်ရချင်းသဘောကျတယ်အော်ဝေဒနာဖြစ်ခင်းလို့ဖြစ်ရတယ်အသက်တန်းဆိုတော့သူ့အသက်တန်းကလည်းပြည့်စုံဖြစ်ရချင်းလည်းမြင့်စံတရားချင်းတန်ကျုပ်တဲ့ကောဒါဖြင့်သူကဖြစ်ပြဲငါ့ရဲ့ရှိလိုက်တော့
ဝိပဿနာမှာသွားဖြစ်တယ်ဆိုတာသိကြပါလားသူကျေဝိပဿနာမှာဖြစ်သွားတော့ဆောက်ဆိုဝိပဿနာမှာလည်းတရားတော်ဥဒ္ဒယံတို့ဘုရားရှင်တို့ဖြန့်နှံ့ရှိပဲရှိလိုက်တော့ဘာဖြစ်လာမလဲအခုကဥပဒေရင်းလာရင်းလာပြီးနေတဲ့တဲ့ဒကာဓမ္မတို့အိမ်မက်ကဘောမက်ကျေးဇူးပြုမယ်ဘုရားတရားမက်ကျေးဇူးပြုမယ်ဆိုတော့ဒီမက်မရဘဲနဲ့ဒီမက်ရနိုင်မှာမရနိုင်တော့အော်ဒီဖြစ်တဲ့ကြောင့်ဒီမက်ဖြစ်တယ်ဒီမက်ကဒီမက်ဖြစ်တယ်ဒါကြဒီဖြစ်တဲ့ကြောင့်ဥပဒေမက်ဖြစ်တယ်ဥပဒေမက်ကဘုရားတရားမက်ဖြစ်တယ်ဆိုတော့ဒီရှင်ရှင်မျိုးကိုခင်ဗျားတို့ဘာမင်းငင်းကြီးအော်ဒိဋ္ဌိခွာပြီးရှုလို့ရှိရင်အနည်းလေးတရားဓမ္မတို့အိမ်မက်ကဘောမက်ကျေးဇူးပြုမယ်။ရုပ်တရားမက်ကျေးဇူးပြုမယ်ဆိုတော့ဒီမက်မရဘဲနဲ့ဒီမက်ရနိုင်မှာ။မရနိုင်တော့အော်ဒီဖြစ်တဲ့ကြောင့်ဒီမက်ဖြစ်တယ်ဒီမက်ကဒီမက်ဖြစ်တယ်။ဒါကြဒီဖြစ်တဲ့ကြောင့်ဥပဒနာမက်ဖြစ်တယ်ဥပဒနာမက်ကရုပ်တရားမက်ဖြစ်တယ်ဆိုတော့ဒီရှင်ရှင်မျိုးကိုခင်ဗျားတို့ဘာမင်းငင်းကြီးအော်ဒိဋ္ဌိခွာပြီးရှုလို့ရှိရင်အနည်းလေးပါဒါဒီမက်ကမြတ်ကမြင်နေမယ်ဒီမက်ကဖြည့်ပြည့်မြင်နေမယ်တပည့်ကြဒီဥပဒနာမက်ကဘာမင်းလောကတရားမက်ကသူကကြိုးရိုက်ကြတယ်လောကတရားမက်ကလောကတရားမက်ကဘာမင်းလားမြတ်ကမြင်လို့ဆိုတာသတ္တဝါတွေမဖြစ်ဘူးရှင်းလားအဲ့တော့ဘုရားတရားဟောမှာဒီမှာယနေ့ကံထူးတယ်အင်္ဂဏထူးတယ်နေပဲဆိုတာပေါ်လာကြဒါကြောင့်ဒကာရမလေးဒီဖြစ်ပြတော့မမြေ့ပါနဲ့အဖြစ်မြင်လို့ရှိရင်ကရှင်ရတယ်အပြည့်မြင်အော်ခိုင်မြင်ရတယ်မဟုတ်ဘူးဆိုတာသိကြပြီလားလေဒါမိမိခန္ဓာလားသူကခန္ဓာလားအော်မိမိခန္ဓာလားဒါပဲရှိတယ်ဆိုတာကမသိမဖြစ်မှာပါမိမိခန္ဓာပဲဖြစ်ကြတာဖြစ်ကြတာရှိတယ်ဒါကြောင့်မိမိခန္ဓာပဲဖြစ်ကြတော့ဖြစ်ကြတာရှိတယ်ဘာကြောင့်မပါဘူးမင်းကမပါဘူးဒါကြတာလည်းခွာပြီးပါသက္ကာရလည်းပါပြီလားသက္ကာရဆိုတာလည်းရှင်းပြီကနော်ကျင်းတော့ကြလားအဲ့ဒါဓမ္မပါဘောနဲ့ရှိနေတဲ့တွေ့ဝိထုထုတ်တော့မယ်ဓမ္မပါဘောနဲ့ရှိနေတာဘူးလုံးဆိုတော့သာသက်တော်ဆန္နာရင်းနေလားဒီလိုသက္ကာရဥစ္စာမပါဘောနဲ့ရှိနေတာဘယ်လိုပါလဲသာသက်တော်ဆန္နာသိကြလားဘယ်လိုပါလဲသာသက်တော်ဆန္နာငြိရမြင်လို့ငါလေးချက်လေးလေးချက်ငါနဲ့ဒီရှိတယ်ဘုရားကရှိနေတာဖြစ်ကြတာကမြင်နေညာနာသက်တာမခါတာဘုရားဟုတ်ကဲ့အဲ့ဒါကြောင့်ဘောက်ကြတာအဲဘုရားပြောတာကသူ့ကံမလိုက်တော့ကသူ့ကံမလိုက်တာကသုဒ္ဓမင်းကြီးကသူ့ကသင်္ကန်းလုပ်နေတယ်ဆိုတော့လည်းမသေးကြဘူးလားအဲ့ဒါတွေကောက်ကြည့်တော့တကယ်လို့နေ45လောက်လုပ်နေတဲ့ပုဂ္ဂိုလ်ကြီးဆိုရင်တော့ခင်ဗျားတို့ကညင်းလို့လေသေးလားလုပ်နေတဲ့ဒါဖြစ်လို့ဘုရားသခင်ကစံသွားတာမရပါလိမ့်မတော့သက္ကရာဥစ္စာဟောဒီကောင်မှဖြစ်တဲ့ဖြစ်နေတရားတော်ကမခွာတာဘူးဖြစ်မှာ။ယုံနေကြလား။ဘယ်ကောင်မှမခွာရတာလဲ။အဲခမ္မပရိစ္ဆာကမှုကပေါ်မှာမခွာရတာ။ရှင်းရလား။ဘယ်ကောင်မှမခွာရတာ။ခမ္မပရိစ္ဆာကမှုကပေါ်မှာမခွာရတဲ့အတွက်သူ့ဘာမင်းနေတော့။သက္ကရာဥစ္စာမင်းနေတဲ့အတွက်နှစ်ကောင်းလောက်ကြာသွားတယ်။အဲဒီကံတော့ခမရရှိတော့နင့်နာဘူးလားအမှန်နဲ့နင့်နာဘူးခမောနင့်နာပါဘူးငါကလည်းအားလုံးကလေအဲ့တော့ခမောကအခုငနဲ့နာရဖြစ်ပြဲဝိပဿနာမဲ့ဝိပဿနာမဲ့လက်ကုတ်တရားမဲ့ကြွဝေးလားမဝေးနဲ့ဘာနဲ့ကမလောက်ပါလိမ့်မလို့ဆိုတော့မလောက်ပါတော့မတတ်နိုင်ဘူးပေါ့ဗျာဘုရားကလားမဝေးတော့မခဏရမရရပါလိမ့်မလို့ဆိုတော့ခဏရမဝေးလို့မရတာဘုရားမရတဲ့ဆန္ဒနာလို့ရှင်ဘုရားရှိသွားပြီဒီကာလဥပ္ပဒုရင်းနဲ့နိဗ္ဗာန်ကိုရပါလေခရား။ဘုရားပေးနိုင်တဲ့ရှင်တရားမညာပူဇော်မှုတရားဓမ္မတွေကြီးတာပေးနိုင်တယ်။သဘောကျလား။ကြီးတာပေးနိုင်တယ်ကိုယ့်အကူလို့ယူကြ။ရှင်းမလား။ဘုရားကသွားတတ်တဲ့ခါကျတော့ဗာပေးတယ်။ကြီးတာပေးနိုင်တယ်ရတာကိုယ်ဆိုင်နေနဲ့ရရမှာ။ဘုရားကဤဝေဒနာကိုယ်ကကိုယ်ဆိုင်နဲ့လှုပ်ယူကမှာရှင်းလားအဲ့ဒါခင်ဗျားတို့ညီရတာတာဟာမှန်ပါပဲတခါကြရကိုယ်ဆိုင်နဲ့လှုပ်ယူရမှာလဲဒီကံပါပဲရှင်းလားဟောဒီပါဖြင့်ရှင်းခံတာဝိထုစကြကြဥက္ကမောင်လေအခုကျင်တ်ပါလားဖြစ်ပြန်ပါမဲ့တယ်ဒီလိုရမယ်တော့သိရင်အဲသာဓုမင်းကိစ္စပြတာပဲဆိုတော့သိကြလားအဲ့ဒါခင်ဗျားတို့
新三大将我出来买了哦这里干了什么行新三大的长三米八米了我洗个花杯了这个我怎么没在家了这个看到这个怎么办呢他不要洗个花杯了这个洗那家来看来一下新三大说的这个大部分这种将马不要跟你玩三米呢哎哪个这个你这种将哪个你你为这个干了都是他这个就没洗的不讲了就是他被逼的干了我怎么下不来了呢现在如果从哪家人去从哪家人去只要有一个多家人去那么多钱为了玩啊就是你要往后哭这样会笑就从哪玩了跟你保安都让你多家玩了只要来去干什么来了这样呢从哪玩了跟你保安都要多家玩了你将近给他玩了没招募了当然哎你说他这个家里还有欧美三大家这三大家呢都跟你绑了都这样不敢来说哦看到那外系的有这样的下说为什么你下怎么样你下怎么样你下我不如说他会怎么样你下去呗他会怎么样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 他会怎么你给阿童你来加拉吧你的这个妈的我的妈没讲出来吧你的你没想就提那单就咋会增加的没想咋会的妈那单就是阿童你来加拉吧你的这个妈的偷了偷不能加拉不加拉不了怎样呢谁说了阿童加拉不要跟你们上帝说那怎么你加拉不了那个不要都在加拉吧你的留下的加拉加拉的嘞他不过来的话的这样的话你下来那大的他不应该让你下他不应该让你下来的就阿头不去记得记得他家的信心他不真开了他不是真开了他不真开了出国的那关他看到你不误的怎么讲谁叫出国的那关不他看到你不误的看到这个那关不哎呀谁叫出国的那关看到出国的那关等他来修炼那个看他修炼那个等他修炼那个别说嘛没那么好的都你过来的话你跟主席吧对是不是你要问问问问的不能学是不是不能学你要问问问问的等他来这里主席吧对是不是你要问等他来修炼那个看他修炼爱是不要他看他面目吧不对明明不得明明不得变嘛不嘛真的骗了人说的信心主要是谁给他家的信心主要是谁给他家的谁让他的话都嘛拉拉屁的谁让他的话拉拉屁的这个人嘛人呢谁让他的话拉拉屁的给你说谁谁让他的话呢谁让他的话呢谁让他的话吧确实那个大力啊哦大力啊那大吧大力这个我把他们的修来有信心这他是非常高的那阿哥也没去是那么高的你说刚才阿哥也没去的我说那大神那大阿哥不能出来也破破来的这里是那么高的有你的啦这个修来人就非常高的那大力修来人都是这个那么高的别麻的我认为啊这本的话我们下多少的不是给破破的不是给破破的的话呢我说的呀阿哥让我吃的手臂的干了破破的这边的就是跟他们要的就是我们把破破的来了来了破破的来说的不能够嫁的说的越嫁的吃的多也以为我就告诉他的叫我们来吃多的这个那我也得这个你要要那倒是就行等到阿哥要让我们来说一般来说他变了这个让来了等于一般来说让来了等于什么又来了几个人都发了进去的他们的这个说的那么多了完了要让他的光说的那个一个人后来在那里下的那家里去了给他叫了他那家里去了他那么去了完了所以他那么去了完了所扣的怎么讲他们那个他们还要来了两个人去了说了那些给他讲到了了对不对小老奶奶说了那种不来的人你想能不能那边给他把这些出来跟他的自由过来哪样你叫让他们说让他们不要了都要不然我说了抓住你就骗你了有你这样把他们去了来
်လည်းမြင်လာတော့သူရှုကြည့်တယ်တဲ့ဘုရားတော်မှာသူရှုကြည့်တယ်လို့ပြောဘူးလားဘုရားကသခန္ဓာပရိစ္ဆာပရိစ္ဆာမျိုးကဘာဒီဖြစ်တယ်ဒီခန္ဓာအလုံးစုံသောခန္ဓာရဲ့အနိစ္စအလုံးစုံသောခန္ဓာရဲ့အနတ္တတစ်ခုလည်းမမိုက်အနိစ္စတစ်ခုလည်းမမတ္တရှုကြည့်ရတယ်တဲ့ရှုကြည့်ရတဲ့အခါကျတော့ရှင်ဩချောက်ဆက်တာရဲ့ချုပ်ကဒါအကုရပါမလဲဆိုလိုက်ထိုးထားလိုက်အင်းအဘိုးရမရှိဘူးဆိုပြီးဒီကလာပြန်ပြီးအဘိုးရကိုဆွဲလမ်းတဲ့ဘောဥပါဒဏ်ကလာလိုက်သဘောကျလားပဋိကဓနာစဥပါဒနာစဥပ္ပစ္စတိသူပါလေတော့ပဋိကဓနာစထောက်လံဒီထောက်လံနေနေဒီကောင်ကဥပါဒနာစဆွဲလမ်းနေနေဒီကဥပ္ပစ္စတိရှင်ဆန္ဒကံနဲ့ဖြစ်လာရည်သူဓာရီကြီးဖြစ်ရှုလိုက်ဓာမခုဖြစ်လာတာလေရင်းကြီးကလားရှုလိုက်တော့ဘာပါဖြစ်နေထောက်လံနဲ့ဆွဲလမ်းနေရည်လာတယ်ဘယ်နဲ့ကြောင့်ဒီလိုလာရတာလဲလို့ဥရကတွေးကြည့်တဲ့အခါမှာလည်းဒကာရမတို့အခုငါကဆိုရင်ဘာအားကိုးမလို့ဟုတ်လားဒီလိုကလူလိုက်ယူပဲဆိုရင်ဘာအားကိုးရမှာတော့ဒကာရမတွေမတုံးဘူးလားဘာလို့ကြိုးကြနေတယ်ကလေးတွေကြိုးကြနေချုံကြတို့ငါဘာအားကိုးရမှာမသိပါဘူးဆိုတာမလာဘူးလားအဲ့ဒီလိုပြောလာတာလည်းသူစိတ်ချမ်းတယ်ခဏငါကဘာလို့အားကိုးရမှာဆိုတာငါကကြည့်လို့ဆိုတော့ဟောရတယ်ကံတိကရှုပ်ကြည့်တဲ့အခါကျတော့ဘာအားကိုးရမှာဆိုတာတိကလာတာပဲသူရာလို့ကြောက်သွားတဲ့ခါကျတော့ဖိုးမဖိုးမဖြစ်သွားတယ်။ထိုးလာမဲ့ဘဝကြီးကဖြစ်သွားတယ်။လုံးမိကြလား။ဒါဖြင့်တရားဓမ္မကိုမုဒ္ဒံမမြင်တဲ့ပြင်မသိအံခရေဆောင်မင်းတို့မုဒ္ဒံမမြင်တဲ့ပြင်ဒါရင်တရားဓမ္မကိုမလကံတမိကြသွားတော့ကြောက်ကြရကြီးပါလား။ကြောက်ကြရကြီးပါလားတရားဓမ္မ။အမှန်ကောက်ကြရတဲ့ဆိုတာပေါ့လား။အဲဒီကြရရချက်ကနေကိုယ်စိတ်မပေါ်လေကိုယ်စိတ်ညံစိတ်မပေါ်လိုက်ကြောက်သွားလိုက်အော်ငါတတ်ဆိုတာကြောက်သွားပြီဗျကြောက်သွားပြီဆိုတော့သူကမာလေကငါတတ်ရလို့လည်းကြောက်လို့ကြောက်ပါရောဒကာရမတို့ဒါခါလေ6ခေရနေပြီအမြင့်ကနေ6ခေကြည့်ဖြစ်တာအမြင့်ကနေ6ခေအင်းဖိုးရဖိုးရတော့ဘာလို့လဲဘာငါအကောလာမလို့လဲဆိုတာကငါ့ကလက်မလာဘူးလားကဲဒီမှာလေသမီးကတင်္ဂရာထုတ်တဲ့နေကဥပ္ပရိထုတ်တဲ့နေကမမြင်တဲ့ပြန်မှာဖိုးသွားတာရယ်ဆွဲလမ်းမှုကြံလာတာရယ်ဒါကံလာလိုက်သေးတယ်တဲ့သဘောကျလားဘယ်လိုကသူ့ဒီလိုကြီးဖြစ်နေပါလိမ့်လို့သမီးကခန္ဓာပရိစ္ဆာကလို့ကနားမလဲဘဲနဲ့ရှိနေလို့တဲ့ရှင်းလားခန္ဓာပရိစ္ဆာကလို့ကနားမလဲဘဲနဲ့ရှိနေတဲ့အတွက်တရားတော်မှာသက်တာဥစ္စာမကွာတော့ကြတည်ခဲ့လို့ဖြစ်ရပါလေပေါ်ကြလားအမတန်ရေးကြီးတဲ့စကားဆိုတာဥက္ကမောင်းရင်းပြီလားဥပဒနာမှာအရင်းကြကြတခါလေလုံလုံဆိုင်ဆိုင်ပြောနေတယ်ဆိုတာဥစ္စာဥဒ္ဒဏ်လည်းသိကြလားတဏှာရှိနေလို့မဖြစ်ဘူးဆိုတာကိုပေါ်ကြအင်းမိဂမိနာတွေရှားပြီးကြလားမျိုးမျိုးရှင်းပြန်ရှင်းလိုက်ကြတယ်ရှင်းပြီးမှဥပဒနာဉာဏ်စကားဝင်လာပါရင်လည်းလေရာကိစ္စပြီးတော့မယ်ဆိုတာမသေးကြဘူးလားသဘောပါကြအဲ့ဒါဒီပါတဲ့ဓမ္မဓမ္မတွေဘုန်းကြီးရှင်လို့တရားရှင်လို့ဒီလိုမဟုတ်ဘူးတခါတည်းဘုရားမြတ်ဗမာဆိုရမယ်မိကိုအရာယူပြီးတခါလဲကျင့်မလို့လာတာဟဲ့မိကိုဒီကျင့်မလို့လာတာဟဲ့ဆိုတဲ့စိတ်ကမြင်လားမဟုတ်ပါဘူးကိုယ့်ဘက်ကကိုယ်သိမ်းတာပြည့်တယ်ရရှိကြရလားငငံသိမ်းတာနဲ့ငင်းနေသိမ်းတာဘယ်ဟာကောင်းလဲဒါကကလောကမှာပဲလို့လက်ရှင်လေးလားဒါကဒါကဒီခါလေးကြောက်ကြရင်ခက်တယ်နော်ဘယ်တော့မှမပေါ်လာတော့ဘူးလုံးကြီးကလားအဲ့ဒါဒီကောက်ကလည်းသိပြီးကြောင်နဲ့ကိုယ်တို့ကကိုယ်သိတာအမှန်ကုန်သိရပါဆိုတော့ဒီကနေ့တိုက်တွန်းပြန်တယ်မတိုက်တွန်းနိုင်ဘူးလားအဲ့ဒါခင်ဗျားတို့ကတော့ဘုန်းကြီးကျောင်းကတလုံးတော့ခင်ဗျားတို့ကြိုက်ပြီဖြစ်စေဒီတရားကိုမကြိုက်ပြီဖြစ်စေလုံးတယ်ရှင်းလားခင်ဗျားတို့ကြိုက်လဲမကြိုက်လဲဘာလို့အမှန်လို့ဆိုရအမှန်လို့ဆိုကြိုက်ကြမကြိုက်ကြိုက်ကြိုက်ကနားရောဒီကောင်ကဒီကောင်လုပ်ရရှိသေးတယ်ဒီလောက်ကအင်းလောက်တာလုပ်နေရတာဒီကောင်လုပ်တွေကမအားဘူးအိုးမအားအားဒီလောက်ကလုပ်ပါလေရင်းရတာဘယ်ကဒုက္ခပြင်းလာလို့ဆိုဒါကဒုက္ခပြင်းလာလို့ဆိုတော့ခင်ဗျားတို့ကလည်းမကြောက်လို့လို့ရင်းကြီးကလားခင်ဗျားတို့ကလည်းကြောက်လားအဲကြောက်လို့တန်လျော်ပြီးကြောက်တဲ့ဘက်ကကြောက်တယ်ကြောက်တယ်ကြောက်ရတာလားမကြိုက်နဲ့အဲ့ဒါဒီဒကာရမလေးရှင်းဟာဒီမှာကလေးငယ်ငယ်လေးမကြိုက်ရွှေ့တဲ့ခါပါတော့သူ့ဝန်းဆုံးနေတယ်ဘုသူငုံငုံမကြိုက်ကြိုက်ခွန့်ခွန့်ဒါနဲ့သူရတာတက်တာအမင်းဒီကလေးလေးကြိုးကြိုးလေးသိသွားလိုက်ဒီလိုလေရအဲ့ဒါကြိုက်ရခွန့်ရမှာတဲ့မကြိုက်တော့အဲ့ကောင်ကအတန်းခေါက်နေတာကမျိုးမှိတ်လို့ရုံးမှုလားမ
ိုက်ယူပါရမင်းမရခင်ဗျာကျွန်တော်ကကြီးရမမရဲ့ဘာလာရင်ယာရမဟိုးတိုက်ဆရာတိုက်ကြုံလို့ဆိုတာပါတဲ့ကလေးလေးလိုမမျိုးရှင်ကဲနဲ့လူမြင်မှာဆိုလို့နော်မိုးနေသူဓာတ်ချုပ်တဲ့ဝေဒနာနဲ့အဆုံးဒီကလေးပြေတော့မယ်ဗျာသမီးနေဖြစ်ပြီးမလို့ရဘူးလားအဲ့ဒါအမေကလိုက်တဲ့ပုဂ္ဂိုလ်ကဒီသေးတဲ့ဒီရုပ်ဆောင်နဲ့တဲ့တယ်ဆိုသူမိုးလေးတိုက်မိုးလေးတိုက်အဲ့တော့ခင်ဗျားတို့ဆိုလည်းခင်ဗျားတို့မချိန်နဲ့လို့တပတ်ကြတော့လေတန်ရံဆက်လို့ခင်ဗျားတို့တန်ရံကမကြောက်သေးဘူးတော့ခင်ဗျားတို့ပြောတော့ပြောလို့လည်းတလည်းမပြောလို့တော့မရှိနဲ့ရုပ်ကြည့်ကလားဒါကလေးရောမဖြစ်ဘူးဆိုတာခင်ဗျားတို့ကလေးလို့ဆိုနေရဘူးဒါကခင်ဗျားပြောတဲ့ဥပမာလို့တရားဓမ္မတွေမမှတ်ပါနဲ့နော်ခင်ဗျားပြောတဲ့ဥပမာလို့မှတ်ပါနဲ့တဲ့တရားဓမ္မတွေခင်ဗျားတို့ကဘယ်လိုဖြစ်နေတယ်ဆိုလို့ရှိရင်ဘုရားရှင်ကတော့ယူချာဘုရားကဆိုကုမာရမင်္ဂလာလေးကလာမေးတဲ့အခါကျတော့ရှင်ဘုရားဟဲ့သူတရားမကြိုက်တာကိုလည်းပြောလို့ဆိုလို့ရှိတယ်လို့ပြောပါတယ်လက်အဲ့ဒါနဲ့သူတရားမကြိုက်တာလည်းငါပြောလို့ဆိုလို့ရှိတယ်ဆိုတာပြောပါတယ်လက်ဒီလိုကကနာလို့ပြောတာဥက္ကမဘာလို့ပြောတာလဲဥက္ကမကဘုရားတဲ့မြင့်ကလေးလေးတယောက်ရှိတယ်မြင့်ရုပ်ကဘုရားကလေးလေးတယောက်မြင့်ဘုရားကဆိုကုမာရမင်္ဂလာလေးကလောကကကလေးတယောက်ရှိလောကကကလေးကသူလောကသွားရတဲ့အခါကျတော့ဓမ္မတွေဟိုရရဒီရရမသွားဘူးလေ။ဘုရားကဆက်ခဲလို့ပြောလို့ခေါ်နေထည့်တာလေ။ထည့်ဘူးလေ။ဒုံချမ်းကြီးပြောရော။ထည့်တဲ့အခါကျတော့ဗျာမကြီးကမင်းနေတယ်သူကထည့်냐ဆိုတော့မင်းဘုရားကရောက်တဲ့အချိန်ကျလို့ရှင်ဘယ်လိုမှမဟုတ်ဘူးညာဘောင်းနဲ့တခါတည်းကဓမ္မတွေလက်ငယ်နဲ့လက်မနဲ့ကိုယ်ကြည့်ကြတာဒါကြီးသူ့ငိုးနဲ့ဆုတ်ပြရမယ်။ဘာလို့ကျေကောင်းလဲ။ဆက်ကမသိကြတော့အဲ့တော့ကောငါမကြိုက်လို့ပြောရမှာပဲဆိုမကြိုက်လို့ပြောရမှာပဲတဲ့ကလေးတွေကြလိမ့်မယ်တဲ့သူ့လူကငါဥစ္စာမနေနိုင်ဘူးတဲ့ဒီလူကအဲ့တော့ကျွန်တော်တို့ငိုတာကိုမလို့ချင်လို့ပြန်လို့ငိုကြတာခင်ဗျာဒီစားနေတယ်လို့အောင်းနေတယ်လို့ဆက်လိုက်ဒီလူကမလို့လို့ဖြစ်နေတယ်ဟောငါကလေးမပိုက်နေရတာအောင်းနေတယ်ကျွန်တော်တို့ငိုနေတာကတားနေခင်တဲ့စိတ်ကလေးကိုပြောလို့မပြောနေတယ်သူတွေရွာရှာသားရဲ့ကိုပြောလို့မပြောနေတယ်ကျွန်တော်တို့ကဒုချမ်းမှုတဲ့ဒီကလေးကယုံကြည်လားအဲ့ဒါလေးမမြင်ပါကယုံထုတ်ပြရတယ်ဒါတွေကသမာဥပဒံကံကြရကြတာမဟုတ်တော့ဒကာဓမ္မတို့အတော်တော်များတော့ဘူးလားအဲ့ဒါတွေမြင်တဲ့အခါကျတော့ဘုရားဒါရှိနေဘုရားတွေမြင်ဦးနဲ့ရောက်ရဦးလားအဲ့ဒါလေးကဓမ္မတော်ဓမ္မတော်ကဘာမှဒီလိုမေးမနဲ့ဖြေကြကလေးကဓမ္မဓမ္မမျိုးတွေကလေးကမိုးတော့သွားလားဟုတ်ကလေးကမှမိုးတော့သွားရှိတယ်ဓမ္မမျိုးစံသာလေးမှပြီဘုရားကဘုရားလေးတော့ပါဆိုတော့ဒါဆုံးမြောက်ဘောပါလားဒါဖြင့်ခင်ဗျားတို့လေးတော့ပါဆုံးမြောက်ခင်ဗျားတို့ပြေရောင်းကြံနေပြေရှိတာမျိုးနေလားပြေရောင်းကြံရှိတာအဲမျိုးစံလိုက်ဆိုရင်ဖြစ်ပြည့်ရှိတဲ့ညီညီမျိုးထားတာဘုရားကလားဘာမျိုးရဘုရားကညာဝင်မျိုးရဒါလေးစိတ်ကူးပြီးလေးချမြည်ကလေးလေးစိတ်ကူးပြီးတော့ဒီလိုလေးချတာစိတ်ကူးပြီးတကားလားအဲ့ဒါလိုမျိုးချနေလို့ရှိရင်တောင်းကြဆိုလို့ရှိရင်ဒုက္ခဒေါနကဥပါဒဇာတိကရမရဏဥက္ကမမကြဘူးလားဟုတ်ပါဘူးအင်းကဆိုတော့သောကပရိဒေဝဒုက္ခဒေါနကဇာတိကရမရဏမနာဘူးလားရှင်းပြီနော်အဲ့ဒါဘုရားရှင်ပြောလို့ရှိရင်ဇာတိကရမရဏတွေကြီးဝင်လာတယ်မြောက်ဘူးလားတန်မြာဆက်သွားတာကြီးပဲဒကာရမတွေဆိုးရတဲ့တရားတွေကြီးမြောက်လာဘူးလားဒါကတောင်းပြရလားဗျအဲ့ဒါအဲ့ညာမြင်မှလည်းသာသနာ့မျိုးရဲ့ဆွေမျိုးစိတ်တွေများအဲ့ရတယ်မဟုတ်ရလက်တင်လာမဲ့စိတ်ကြီးလို့ရှင်ကဒုက္ခလို့ဟောတော့လောကကဟာတော့လောက်ပြတော့ဒီလိုကလားလောကကဒုက္ခမျိုးလည်းရှင်ကခက်ခက်မနာသိသေးပါလိမ့်မယ်မတည်ပါဘူးလားအဲ့ဒါပြရတယ်လုံမာပြိတ္တကာလအင်းဒုက္ခဘုံကြီးလည်းမှာတယ်ခရရကမှာတယ်ဖြစ်ပြရှိရမယ်အဲ့ဒီမဉဏ်ကမျိုးရမယ်ဒုက္ခကိုသာသနာ့မျိုးရဲ့ဆွေမျိုးစိတ်တွေကိုမျိုးချအနေနဲ့ယုံနေကလားအင်းကမေကြောင်းလာတာကလားကျိုးစားကျိုးစားမစိတ်ကူးလို့ချုပ်ကိုကျိုးစားလာပြီလားကြက်ကြော်ထိတ်ကောင်းတာဒါတော့ရရမလို့ဝိစုံခံကပါတဲ့ရှင်းပြကြကသူမြင်တယ်ရှင်းပြမြင်ရင်သူလားရှင်းပြမြင်လားတို့ကားကိုရမယ်ဆိုတော့ဆွဲလုံးလားဆွဲလုံးလားလားကဲရှင်းပြမမြင်လို့လားမြင်သားနဲ့မမြင်ရတာလားပါလို့နေတယ်ခန္ဓာကိုယ်ကတော့နားမယ်တော့ဒါကြောက်ရတတ်ကြရလို့ဆိုတာမကွာဘူး။ရှင်းမလား။ဓမ္မကိစ္စကဘာနားလဲတဲ့။အဲ့ဒါကြောင့်ဒီလိုတွေကိုဟောတဲ့ကျောင်းကလည်းဒီမြို့ကောင်ကလည်းမမြင်ဘူးပဲ။ရှင်းပြီလား။ဘုရားဟောဒီလိုတွေဟောတယ်ကဘုရားရှိခိုးဒီလိုတွေရရထားတာ။ဘုရားရရထားတာဒီလိုတွေဟောတဲ့ကျောင်းမျိုးကဝိညာဉ်အံခွနေပြီတဲ့မ
ये ही होगा दूसरा अच्छे में जा रहा है तो आप देख रहा है तो यार मारे बाबू बात मारी ना शिवा मारे ये भी मारी ना तुम्हारा तो रे ब्रेशा तुम बात शिवा शिवा ना ये भी मारी ना दूसरा तुम्हारे ये भी मारा तुम्हारा ทุกอย่างก็ทุกอย่างก็ไม่ใช่ว่าเนี่ยเราเปล่าอะไรเดียวก็ทุกอย่างก็ไม่ใช่ว่าเนี่ยชิมเลยทุกอย่างก็ไม่ใช่ว่าเรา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 ชิมเลยทุกอย
မနောကြောက်ရတာရှိရှင်လည်းရှိရင်တဏ္ဍာမဘယ်မရမလဲဒီလိုကြတာရင်တဏ္ဍာမဘယ်မရမလဲဘယ်တော့မရမလဲဆိုတာဟုတ်လားဒုတိယခန္ဓာပုဂ္ဂိုလ်ကဒုတိယရှိတဲ့ပုဂ္ဂိုလ်ကဒါတန်းလာဒီခန္ဓာပုဂ္ဂိုလ်ကကိုမခါတဲ့ပုဂ္ဂိုလ်နားမလဲတဲ့ပုဂ္ဂိုလ်ကသတ္တရာလို့ဆိုတာသိခံနေတဲ့အတွက်ဥက္ကံဘယ်တော့မှမရလို့သုံးတော့ကြေရှာဘူးတော့မဟုတ်ကြတာဆန္ဒမဟုတ်လားဘူးပါလေဆန္ဒဖြစ်တဲ့မြင်လိုက်ရင်တော့သူစိတ်ကလန့်ဆွဲလန့်ပြီဒါဖြစ်နေတယ်အဲဒီအရမ်းကတော့ဖြစ်တဲ့မြင်လို့လားမြင်သားမလားဒါဖြစ်တဲ့မြင်နဲ့လည်းမရနိုင်လို့ဒုတိယလူ့ဖြစ်ရင်ခွာပြီးမှရမယ်ဆိုတဲ့သဘောပေါ်ကြတယ်ရှင်းပြီနော်ဒါတော့သူရှိလို့ရှိဘူးဆိုတော့နိုင်ရှိပြီမဖြစ်မှပြောတော့မှယနေ့တော့ကြတယ်